ကချင်ပြည်နယ်ဝိုင်းမော်မြို့နယ်မိုင်းနာ KBC စစ်ပေးဆောင်စခန်းကစစ်ပေးဆောင်390ကျော်ဟာဖေဖော်ဝါရီလကုန်မှနေရပ်ပြန်ကြမယ်လို့ပြောပါတယ်။ဝိုင်းမော်မြို့နယ်မိုင်းနာကျေးရွာရှိ KBC စစ်ပေးဆောင်စခန်းမှာနေထိုင်ကြတဲ့စစ်ဆောင် B2 390ကျော်ဟာနေရပ်ပြန်ရေးအတွက်စီစဉ်နေကြပြီလို့စစ်ဆောင်စခန်းဒုတော်ဝန်ခံဦးလွန်ဆောင်ကပြောပါတယ်။ဒီစစ်ဆောင်တာ40ကျော်ပြည်ဆိုတော့အင်ထောင်ရဲမှာသာဝတ်နေရပ်ကအတပ်ပေါ့နော်အတပ်ကအရာရာလုံးနာတယ်နော်ယောက်ကြတယ်အများကြီးရှိတာပေါ့ဒါကြောင့်ညက်ပြန်လို့ရှိရင်ကို့မျိုးကို့မျိုးကိုရှိလေကို့အင်းရှိရဆိုတော့အမှန်လောက်ကန်စားတော့ညီကြီးမှနေတော့အင်းတိုးထဲမှာတိုးရွာမှာနေလို့သူတို့အတွက်ကညီတာစုအတွက်အလုံးလေးနဲ့အချင်းပြေနေတာပေါ့ဒါကြောင့်မပြန်ဘူးမဖြစ်ဘူးဆိုပြီးမှကို့ဟာကိုဆုံးဖြတ်ပြီးပြန်တဲ့အကြောင်းဟုတ်တယ်ဖေဖော်ဝါရီလ28ရက်နေ့မှာနေရပြန်နိုင်ရေးစစ်ဆင်နေကြတဲ့စစ်ဆောင်တွေကတော့ဂါရာရဲ့ကြေးရွာကနေမိုင်းနာစစ်ဆောင်စခန်းကိုစစ်ပေးသိမ်းဆောင်လာကြတဲ့သူတွေဖြစ်ပါတယ်။ဂါရာရဲ့စစ်ပေးဆောင်တွေကိုတဘောဆန္ဒအရနေရမှာပြန်လည်နေထိုင်ဖို့ဆုံးဖြတ်ကြတာဖြစ်ပြီးဘာရာရဲ့အဖွဲ့အစည်းတွေကူညီပေးမယ်လို့ဆိုပါတယ်။အခုနေရပြန်ရေးတပ်ဆိုင်ရာအစိုးရဌာနဆိုင်ရာတွေကတစုံတရာအမိန့်ပေးတာမျိုးစီစဉ်ပေးခြင်းမျိုးတွေမရှိဘူးလို့စစ်ပေးဆောင်ပီတူတွေကပြောပါတယ်။နေရပြောင်းချင်းစစ်ပေးဆောင်တွေစိုးရိမ်တဲ့အချက်တွေအများကြီးရှိတဲ့အထက်ကလုံခြုံရေးပိုင်းကတော့အဓိကဖြစ်တယ်လို့စစ်ပေးဆောင်အမျိုးသမီးတယောက်ကပြောပါတယ်။တန်ကုန်ကစားမကြည့်ကြောက်တာတော့အများကြီးကြောက်တာပေါ့ကျမတို့ကမိမသားတွေအနေနဲ့ဆိုတော့လေအမျိုးမျိုးကြောက်နေရတယ်လေဗမာစစ်တပ်ဘက်ကလည်းကြောက်နေရတယ်ကချင်လွတ်လပ်ရေးတပ်မတော်ဘက်ကလည်းကြောက်ရတာပဲတကယ်လို့ပြန်လာဖြစ်ရင်လည်းအပြစ်မထွက်ရဲလောက်အောင်ကြောက်နေကြရမှာပဲလေနေရပြည်ရေးနဲ့ပတ်သက်ပြီး2021ခုနှစ်မတိုင်ခင်ကစစ်တပ်ကမန်းရှင်းလင်းရေးလုပ်ပေးထားပြီးဖြစ်ပေမဲ့လည်းမျိုးလိမထားတဲ့တခြားအန်ဒီယားတွေလည်းကြောက်ရောက်နိုင်တာကြောင့်ဆိုရင်မှုတွေရှိနေတယ်လို့စစ်ပေးဆောင်တွေကဆိုပါတယ်။နေရပြင်ချင်းရက်ရွာအတွင်းကလောက်ကန်စားတောက်မဲ့နေရာတွေမှာတလက်ကျန်မိုင်းတွေပောက်ဝဲတာမျိုးရွာသားတွေကိုနှစ်ဖက်လက်နက်ကန်တွေကဖမ်းဆီးတာမျိုးစစ်တပ်နဲ့ KNY ကြားရွာသားတွေကြားညက်ပြီးနှိပ်စက်ခံရနိုင်တာတိုက်ပွဲတွေထပ်မံဖြစ်ပွားတာတွေရှိလာနိုင်တဲ့အတွက်ဆိုရင်မှုတွေရှိတယ်လို့ဆိုကြပါတယ်။